မင်္ဂလာပါရှင်ကချင်ပြည်နယ်မြစ်ကြီးနားမြို့အဝင်ပလမင်းတင်တနားရှိစူပောင်ဂိတ်ကိုကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တို့ကပူးပေါင်းတိုက်ခိုက်ခဲ့ပါတယ်ရခိုင်ပြည်နယ်ဗုဒ္ဓတောင်မြို့အခြေစိုက်အမှတ်5စစ်စစ်ရေးကုကတ်မှုဌာနချုပ်ကဒုတမမှုအပောင်ဝင်ရာနဲ့ကြည်တဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကအာရခတတ်တော် AAC မှာလက်နက်ချခဲ့ကြပါတယ်စစ်ကောင်စီရဲ့အတင်းကျပ်ဖိအားပေးမှုကြောင့်နေရပြန်ကြတဲ့စီဆိုင်ဒေသခံတချို့ရှိသလိုတဖက်မှာလည်းထပ်ပြီးဆစ်ဆောင်နေကြရတဲ့သူတွေလည်းရှိနေပါဗကချင်ပြည်နယ်မြစ်ကြီးနားမြို့အဝင်ဗလာမင်းထင်တရရှိမိုင်းနာစူပါဂိတ်ကိုကချင်လူလက်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်တို့ကပူးပေါင်းတိုက်ခိုက်ခဲ့ပါတယ်တိုက်ပွဲမှာစစ်ကောင်စီဘက်က6ရောက်ထက်မနည်းတေဆုံးခဲ့ပြီးထိခိုက်ဒဏ်ရာရရှိတဲ့သူတွေလည်းများတယ်လို့မြေပြင်တည်အရင်မြက်ကပြောပါရယ်မေလ9ရက်နေ့နေ့လယ်ပိုင်းမှာရှောင်းတခင်ဝင်ရောက်တိုက်ခိုက်ခဲ့တာဖြစ်ပြီးရဲမှုအဆင့်8တူ1ရောက်အပါအဝင်6ရောက်တေဆုံးသွားပါရယ်တိုက်ပွဲဖြစ်ပွားနေချိန်စစ်ကောင်စီတပ်ဖက်ကပြန်လည်ပစ်ခတ်လိုက်တဲ့လက်နက်ကြီးကြီးကြောင့်မိုင်းနာစုပေါင်းဂိတ်အနီးဝန်းကျင်မှာမီးလောင်မှုတွေရှိခဲ့ပေမဲ့အရက်သားပြည်သူထိခိုက်မှုတော့မရှိဘူးလို့ဆိုကြပါရယ်ရခိုင်ပြည်နယ်ဗုဒ္ဓတောင်မြို့အခြေစိုက်အမှတ်5စစ်စင်ရေးကုကတ်မှုဌာနချုပ်ကဒုတမမှုအပါအဝင်စစ်ကောင်စီတပ်ဖွဲ့ဝင်တွေကအာရခတတ်တော် AAC မှာလက်နက်ချခဲ့ကြပါတယ်။ AA ကထုတ်ပြန်တဲ့ဗီဒီယိုဖိုင်မှာရာနဲ့ချီတဲ့စစ်ကောင်စီတပ်သားတွေတပ်မိသားစုဝင်တွေဒဏ်ရာရရှိသူတွေနဲ့စစ်ကောင်စီတပ်ကတင်းတန်းပေးထားတဲ့ရိုဟင်ဂျာတွေလည်းပါဝင်တာကိုတွေ့ရပါတယ်။မေလ6ရက်နေ့ကထုတ်ပြန်တဲ့ဗီဒီယိုဖိုင်ထဲမှာလူဦးရေအတိအကျကိုတော့ AA ကထုတ်ပြောထားတာမရှိပါဘူး။စာကခ15ကို12ရက်ကြာထုတ်စစ်စင်တိုက်ခတ်ခဲ့ပြီးတဲ့နောက်မေလ2ရက်နေ့မှာအာရခတတ်တော် AA ကတင်ပိုက်ခဲ့တာပါ။အာရခတတ်တော် AA ရဲ့အရှင်မြစ်ထုတ်စစ်ကြောင့်ဗုဒ္ဓတောင်မြို့နယ်ထဲကတပ်စခန်းတွေတစ်ခုပြီးတစ်ခုလက်လွတ်ဆုံးရှုံးနေရတဲ့စစ်ကောင်စီကပန်စင်းချောင်းမြို့ဝင်တံတားကိုမေလ6ရက်နေ့မှာမိုင်းခွဲဖျက်ဆီးလိုက်ပါတယ်။ဗုဒ္ဓတောင်မြို့ကလက်ကျန်စစ်ကောင်စီတပ်တွေကိုမေလ9ရက်နေ့အထိ AA ကထပ်မံထိုးစစ်ဆင်တိုက်ခိုက်နေသလိုစစ်ကောင်စီတပ်ဖက်ကလည်းချက်တိုက်လေရင်တွေနဲ့ဘုံကျဲတိုက်ခိုက်နေတယ်လို့ဒေသခံတွေကပြောပါတယ်။ကရင်နီပြည်ဖားဆောင်မြို့ကိုစစ်ကူလာတဲ့စစ်ကောင်စီတပ်ရဲ့ရဟတ်ရင်တစင်းကိုကရင်နီပူပေါင်းတပ်တွေကပစ်ချနိုင်ခဲ့တယ်လို့ကရင်နီအမျိုးသားများကာကွယ်ရေးတပ်ဖွဲ့ KNDF တာဝန်ရှိသူတွေကပြောပါတယ်။နေနေလေးချင်းလာလဲချင်းပြီတော့ဆောင်းလာတယ်။ဖားဆောင်မြို့နယ်နဲ့ကဲရဖြစ်တဲ့ဘော်လခဲမြို့နယ်ထဲကိုပြတ်ကျသွားတာလို့ KNDF တည်င်းနေပြန်ကြရေးတာဝန်ရှိသူကပြောပါတယ်။ဖားဆောင်မြို့ပေါ်ကတိုက်ပွဲတွေထဲစစ်ကူလုလိုက်တဲ့စစ်ကောင်စီစစ်ကြောင်းကတော့ဧပြီလဒုတိယပတ်မှာတိုက်ခိုက်ခံရပြီးနောက်အဲ့ဒီချိန်အထိမြေပြင်စစ်ကူတွေမလွတ်နိုင်သေးဘူးလို့ကရင်နီတော်လှန်ရေးအင်အားစုတွေကပြောပါတယ်။လက်တလုံးမှာဖားဆောင်မြို့ရဲ့80ရာခိုင်နှုန်းလောက်ကိုကရင်နီမဟာမိတ်တော်လှန်ရေးအင်အားစုတွေကထိန်းချုပ်ထားပြီးစစ်ကောင်စီရဲ့ခမာယ134နဲ့135တပ်ရင်းတစ်ခုပဲကျန်ရှိတော့တာဖြစ်ပါတယ်။ဒီတပ်ရင်းတွေကလည်းမြေပြင်စစ်ကူလမ်းကြောင်းတွေဖျက်တောက်ခံထားရတာကြောင့်လေကြောင်းအကူအညီကိုပဲအားကိုးနေရတယ်လို့ဖားဆောင် PDF တင်ကြားရေးတာဝန်ခံတယောက်ကပြောပါတယ်။မွန်ပြည်နယ်ရင်းမြို့နယ်မြောက်ပိုင်းကော့တွတ်ကျေးရွာအုပ်စုထဲကကုတူစိတ်မှာမိရှုဖြစ်စည်းခံလိုက်ရတဲ့စစ်ကောင်စီရဲ့ကားတုံးစီအတွက်ရောချင်းငွေပေးဖို့စစ်ကောင်စီတပ်ဖက်ကတောင်းခံလာတယ်လို့ပြောပါတယ်။ပြီးခဲ့တဲ့မေလ3ရက်နေ့နေ့လယ်ပိုင်းကကုတူစိတ်မှာမိရှုဖြစ်စည်းခံလိုက်ရတဲ့စစ်ကောင်စီကားတုံးစီအတွက်စက်တိန်300ပေးရမယ်လို့အုပ်ချုပ်ရေးမှူးကနေတစင်စစ်ကောင်စီတပ်ဖက်ကတောင်းခံလာတာလို့စေအိမ်မှုတယောက်ကပြောပါတယ်။ကလကုတ်ကျွန်းတိုက်ပွဲကိုစစ်ကူတွားပေးခဲ့တဲ့မော့ကနယ်အခြေစိုက်စစ်ကောင်စီတပ်ဖွဲ့ဝင်တွေစီးလာတဲ့ကားတုံးစီးကိုကတုကတုစိတ်မှာရပ်ထားခဲ့တာဖြစ်ပါတယ်။အဲ့ဒီကားကိုတော်လန်ရေးပူပေါင်းတပ်ဖွဲ့တွေကမီးရှို့ဖျက်ဆီးခဲ့တာလို့ဒေသခံတွေကဆိုပါတယ်။ရေမျိုးနယ်မြောက်ပိုင်းကလကုတ်ကျွန်းမှာအခြေစိုက်ထားတဲ့စစ်ကောင်စီအမြောက်တပ်ကိုမွန်ကရင်နဲ့ PDF တော်လန်ရေးပူပေါင်းတပ်ဖွဲ့တွေကမေလ2ရက်နေ့နဲ့3ရက်နေ့မှာဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။ရှမ်းပြည်နယ်တောင်ပိုင်းပအိုးကိုပိုင်းအုတ်ချခွေရဒေတာဟိုပုံမြို့နယ်လုံဟေးကျေးရွာအုပ်စုခိုးလိုက်ရွာမှာပြီးခဲ့တဲ့ရက်သက်တစ်ပတ်အတွင်းစစ်ကောင်စီကလူငယ်22ယောက်ကိုစစ်မှုထမ်းဖို့ခေါ်ယူခဲ့တယ်လို့ကျေးရွာနေပြည်သူတွေကပြောပါတယ်။မအာမီကတင်ဆက်ပေးထားပါတယ်။
အဲ့ဒီလူငယ်တွေကိုမဲနိုင်တာမျိုးမလုပ်ပဲဓာတ်ရိုက်စင့်ခေါ်စာနဲ့စစ်မှုထမ်းမှုခေါ်တာဖြစ်ပြီးဟိုဘုံမြို့နယ်လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဦးစီးဌာနလာဝကယုံမှာမေလ9ရက်နေ့ကနမစင်းသွင်းခဲ့ရတယ်လို့စစ်မှုထမ်းစည်ရင်းဝင်သူတွေနဲ့နှိဆက်သူတယောက်ကပြောပါတယ်စစ်မှုထမ်းစည်ရင်းဝင်တဲ့သူနဲ့နှိဆက်တဲ့သူရဲ့အတန်ကိုတော့အစားထိုးဖတ်ထားပေးပါတယ်စည်ရင်းမဲ့သွင်းရသေးတယ်လူကတော့ကြိုက်တဲ့အချိန်လာခေါ်မှာဘယ်သူမှတော့မသွားကျင်ကြဘူးလေနော်စစ်တင်နှန်းကတော့ PNO ခေါ်ရင်ထန်ဆန်းကူနာမှာတက်ရတယ်ဘမစစ်တက်ကြတော့အဲ့ကိုပဲသွားခိုင်းမလားသူတို့စစ်တက်ဝင်နေခေါ်မလားမသိရသေးဘူးအခုတစ်ခေါက်ကမညှိကြတာမဟုတ်ဘူးညှိเสียပတ်စံကိုမရှိတာစစ်မှုရန်ဘို့အခုစီးရင်ထဲမှာပါတဲ့သူတွေဟာအသက်20ကနေ30နှစ်ဝန်းကျင်ကြားမှာရှိတဲ့လူငယ်တွေဖြစ်ကြပြီးစစ်မှုရန်စင့်ခေါ်တဲ့ရက်မှာအချိန်မီမရောက်ရင်ဖမ်းဝရမ်းထုတ်ပြီးတော့မိသားစုတွေကိုပါဖမ်းဆီးမယ်လို့ချင်းချောက်တာတွေပါရှိနေတယ်လို့ရွာတကြီးနဲ့နှိဆက်သူတွေကပြောပါတယ်ခိုလိုင်းရွာမှာအရင်ကလည်းပို့ပြီးသူဆက် PNA ကစစ်မှုထမ်းခေါ်ယူခဲ့တာရှိခဲ့ပြီးအခုဒီချိန်မှာ PNA နဲ့သက်ဆိုင်တာမျိုးမရှိပဲစစ်ကောင်စီကတီးတန့်ခေါ်ယူတာဖြစ်တယ်လို့ဆိုကြပါတယ်။လာမယ့်လတွေမှာလည်းဒုတိယအထုပ်အတွက်ခေါ်ဖို့စီစဉ်ထားပြီးဖြစ်တယ်လို့ဆိုပါတယ်။ခိုလိုင်းရွာမှာနေတဲ့အမျိုးသားတယောက်ပြောထားတာကိုကိုစားဖတ်ပေးထားပါတယ်။တကယ်တမ်းဆိုဒီလိုကိစ္စတွေကို PNO ကကာကွယ်ပေးရမှာအခုကသူတို့ကပါစစ်တဲ့အတိုင်းလိုက်လို့နေတော့ဘသူကိုအကူအညီတောင်းရမလဲမသိတော့ဘူး PNL လို့ကြတော့လေကျွန်တော်တို့နဲ့အလန်းဝေးတယ်လေစစ်မှုထမ်းရမဲ့သူတွေကရှေ့တန်းပတ်သွားရင်တော့အလောင်းတော်ပြန်ရဖို့မသေးကြဘူးပို့ကိုပိုင်အုပ်ချုပ်ခွင့်ရဒေသတွေထဲမှာစစ်ကောင်စီတပ်နဲ့ PNA တပ်ဖွဲ့တွေကလာစဉ်စစ်မှုထမ်းခေါ်ယူနေတာကြောင့်ဒေသခံတွေဟာနှစ်ဖွဲ့စလုံးကိုကြောက်ရွံ့နေကြတဲ့အခြေအနေမျိုးမှာရှိနေကြပါတယ်။ PNA ကခေါ်ယူခဲ့တဲ့တပ်သားအစ်တွေကိုလည်းစစ်တင်နဲ့နှစ်ပတ်ပဲပေးပြီးရှေ့ရန်စစ်မြေပြင်ကိုပို့တဲ့အတွက်ထိခိုက်သေးဆုံးသူတွေရှိနေတာကြောင့်မိသားစုဝင်တွေကစိုးရိမ်နေကြပါတယ်ရှင်။စစ်ကောင်စီရဲ့အတင်းကျပ်ဖိအားပေးမှုကြောင့်အနေရပြောင်းကြတဲ့စီဆိုင်ဒေသခံတချို့ရှိသလိုတစ်ဖက်မှာလည်းထပ်ပြီးစစ်ဆောင်နေကြရတဲ့သူတွေပါရှိနေတယ်လို့ပအိုးလူငယ်အစည်းအရုံး PYO ကပြောပါတယ်။ကိုပီတာကတင်ဆက်ပေးထားပါတယ်။ရှမ်းပြည်တောင်ပိုင်းမှာစစ်ကောင်စီတပ်နဲ့ပအိုးမျိုးသားလွတ်မြောက်ရေးတပ်မတော် PNL တို့ကြားတိုက်ပွဲတွေကြောင့်တုံးလာကျော်ထပ်ပြီးတိမ်းရှောင်နေကြရတဲ့စီဆိုင်ဒေသခံပြည်သူတွေကိုနေရမှာပြန်နေကြဖို့စစ်ကောင်စီနဲ့ PNL ကဖိအားပေးပြောဆိုမှုတွေရှိနေပါတယ်။ဒီလိုဖိအားပေးမှုတွေကြောင့်နေရကိုပြန်လာနေကြတဲ့ဒေသခံတချို့ရှိနေတယ်လို့PYO တောင်ရှိသူတယောက်ကပြောပါရယ်အဓိကကတော့ဒီစီဆိုင်မျိုးပေါ်နဲ့ဒီစီဆိုင်အနီးတစ်ဝိုက်ကြီးရွာပေါ်အထူးသဖြင့်ကတော့စီဆိုင်ရဲ့မြောက်ဘက်ချမ်းမှရှိတဲ့ကြီးရွာတွေပေါ့အဘက်တကြောမှာတော့အခုလောလောဆယ်မှာတော့မြေပြင်တိုက်ပွဲတည်နေနေတယ်နောက်ပြီးတော့မှလက်နက်ကြီးပစ်ခတ်မှုကလည်းနေလာတာတွေ့ရတယ်ပေါ့လေနောက်ပြီးတော့မှစစ်ကောင်စီနဲ့ PNA တို့ဘက်ကလည်းဒေသခံတွေကိုရဲ့နေရကိုရဲ့နေအိမ်ကိုပြန်လာဖို့လုံဆောင်တဲ့ကိစ္စရပ်တွေဖိအားပေးတာကိစ္စရပ်တွေလည်းရှိရပါတော့။အဲကြောင့်မို့ဒေသခံပြည်သူတွေကတော့ပြန်လာပြီးတော့မှနေတဲ့ကိစ္စရပ်မျိုးတွေရှိတယ်ပေါ့နော်။အဲ့ဒီလိုဖိအားပေးပြောဆိုမှုကြောင့်တပတ်အတွင်းစီဆိုင်ဒေသခံ25ရာခိုင်နှုန်းတော့ဟာနေရကိုပြန်လာတာတွေရှိနေတယ်လို့ပို့လူငယ်အစည်းအရုံး PYO တာဝန်ရှိသူကဆက်ပြောပါရယ်။ဒီပြီးခဲ့တဲ့ဒီလေးရက်နှစ်ထိကတော့နေတယ်လို့ပြောလို့ရတယ်အခုဒီ9ရက်6ရက်ပေါ့နော်ဒီနှစ်ရက်အတွင်းမှာတော့ပြန်လာတဲ့သူများလာတာတွေ့ရတယ်ပေါ့လေရခိုင်နှုန်းအဖြစ်ကတော့20 25ရခိုင်နှုန်းတော့ပြန်လာတာတွေ့ရတယ်ပေါ့နော်နေရက်ကိုပြန်လာနေထိုင်ကြတဲ့ရွာတွေကတော့စီဆိုင်မြို့နီးတဝိုက်ဖြစ်တဲ့ကောင်းမှုစွာထီမန်းရွာတွေဖြစ်ပြီးဖျားဖြူဟော်တောင်ဟော်မြောက်ဒေတာခံပြီးသူအနေချင်းပြလာနေထိုင်တာတွေရှိတယ်လို့ PYO ကမီလာ6ရက်နေ့ကထုတ်ပြန်ထားပါတယ်။တစ်ဖက်မှာလည်းစီဆိုင်မြို့တောင်ဘက်ချမ်းရှိနောက်ထွေးနောက်ရင်နောက်ခလောက်နောက်ထူကန်တော်လေးရကန်းလေးရေဖြူအောက်လက်အစရှိတဲ့ရွာတွေကိုစစ်ကောင်စီတပ်ကနေလက်နက်ကြီးတွေနဲ့ခတ်ဆစ်ဆစ်ပစ်ခတ်တာတွေလှုပ်လာနေတဲ့အတွက်ဒေတာခံတွေပြန်ပြီးတိမ်းရှောင်နေတာတွေလှုပ်ကြရတယ်လို့ PYO တာဝန်ရှိသူကဆိုပါတယ်။တစ်ဖက်မှာလည်းဒီပြန်ပြီးတော့မှထွက်ပြေးတင်းချောင်ကြတဲ့အကြီးအဝါတွေလည်းရှိတော့စစ်ဆောင်ဦးကြီးကတော့ကနေ့ချိန်ထိကတော့စီဆိုင်မြို့နေအနေနဲ့ပြောရမယ်ဆိုလို့ရှင်တော့ရော့ကြသွားတာမရှိသေးဘူးဒီတပတ်မှဆိုလို့ရှင်တော့ပုံမြင့်လာတာကိုပဲတွေ့ရသေးရပေါ့လေအဓိကအကြောင်းရင်းကတော့စီဆိုင်မြို့ရဲ့တောင်ဘက်ချမ်းမှာဒီ
မြေပြင်တိုက်ပွဲပြန်ပြီးတော့မှပြင်းထန်လာတယ်ဒီစစ်ကောင်စီရဲ့လက်နက်ကြီးပစ်ခတ်မှုနဲ့ခက်ဆက်စိတ်ပြန်ဖြစ်လာတယ်ပေါ့အဲကြောင့်မို့ဒီအချိတောင်ဘက်ချမ်ကကြီးရွာဆေးရွာနီးနီးပြန်ပြီးတော့မှထွက်ပြေးတိမ်ချောင်ကြရတယ်ပေါ့လေအဲ့ဒီဒေတာခံတွေဟာစီဆိုင်မြောက်ဖက်ချမ်ကိုဥတီထွက်ပြေးတိမ်ချောင်ကြရတာကြောင့်စစ်ပေးရှောင်ဥယျဟာရော့ကြတာမျိုးမရှိပဲပို့ပြီးတိုးလာတာကိုတွေ့ရတယ်လို့ BYO ကဆိုပါတယ်စီဆိုင်စစ်ပေးရှောင်အများစုဟာဒေတာတွင်တိုက်ပွဲဖြစ်ပွားတာတွေငြိမ်သွားတာတော့ကိုယ့်ရဲ့ရွာကိုယ့်ရဲ့နေရာကိုအတိတ်ကြပြန်နေတာတွေမရှိပဲစစ်ရှောင်နေတဲ့နေရာကနေသွားလိုက်ပြန်လာလိုက်နဲ့နေထိုင်ရဆဲဖြစ်တယ်လို့ပို့လူငယ်အစည်းအရုံး BYO ကပြောပါတယ်လက်ရှိရှမ်းပြည်နယ်တောင်ပိုင်းတိုက်ပွဲတွေကြောင့်စီဆိုင်စစ်ပေးရှောင်ဥယျဟာအယောက်9,400အထိရှိနေပြီးပင်လောင်ဟူပုံညောင်ရွှေမှာရှိတဲ့စစ်ပေးရှောင်တွေအပါအဝင်စစ်ပေးရှောင်ဥယျစုစုပေါင်း9,200ကျော်ရှိနေတယ်လို့ပို့လူငယ်အစည်းအရုံး BYO ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူအပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောမျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်စီစဉ်ကိုရနာခွင့်ပြုပါရှင်။